မင်္ဂလာပါရှင်ကစ်ချင်နစ်ချင်းခရီးယားအဖွဲ့ချုပ် KBC ရဲ့အကြံပေးဒေါက်တာခလမ်ဆန်ဆုံးကိုထောင်ဒဏ်6နှစ်ချမှတ်လိုက်ပါတယ်မြဝတီမြောက်ဖက်ရွှေကုတ်ကူကာစီနိုတရုတ်မြို့တိစီမံကိန်းအနီးတော်လှန်ရေးပူပေါင်းတပ်နဲ့စစ်ကောင်စီနေချာစောင့်တပ် BGF ပူပေါင်းတပ်တို့စစ်တိုက်တိုက်ပွဲဖြစ်ပွားနေပြီးဒေသခံ6000ကျော်လောက်ထိုင်းနိုင်ငံဘက်ကထွက်ပြေးသိမ်းရှောင်နေကြရပါတယ်ရခိုင်ပြည်မှာကိုပိုင်ပြတန်းခွင့်ကိုကံကြမှာကိုဖန်တီးခွင့်ကိုဖော်ဆောင်နိုင်တဲ့လွတ်မြောက်နေမျိုးကိုအတိုင်းတာတစ်ခုအထိရရှိထားပြီလို့ရခိုင်တပ်တော် UAAAA ကပြောပါတယ်ကစ်ချင်နစ်ချင်းကိုရီးယားဖွဲ့ချုပ် KBC ရဲ့အကြံပေးဒေါက်တာခလမ်ဆန်ဆုံးကိုမြစ်ကြီးနားထောင်တွင်တရားရုံးကနေအမှုတုံးမှုနဲ့ထောင်ဒဏ်6နှစ်ချမှတ်လိုက်တယ်လို့ဒေါက်တာခလမ်ဆန်ဆုံးရဲ့ရှေ့နေရပြောပါတယ်မြစ်ကြီးနားအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒေါက်တာခလမ်ဆန်ဆုံးကိုဧပြီလ9ရက်နေ့မှာမတရားအတင်းဆက်တွေ့မှုအဥပဒေပုံမှဆက်ခွန်တဲ့အတွက်ထောင်ဒဏ်2နှစ်၊ရာဇတ်တက်ကြီးဥပဒေပုံမှ935ကကြီအတွက်ထောင်ဒဏ်3နှစ်၊အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ52ကကြီအတွက်ထောင်ဒဏ်3နှစ်၊တီးခြားစီအစုစုပေါင်း6နှစ်ချမှတ်ခံလိုက်ရတာဖြစ်တယ်လို့သူရဲ့ရှင်းနေဒေါ်ထောင်ဒဏ်ကပြောပါတယ်ဒီအမိန့်တွေနဲ့ပတ်သက်ပြီးအထက်တရားရုံးတွေကိုအယူခံဝင်တွားဖို့ရှိတယ်လို့လည်းဒေါက်တာနန်းက RFA တည်င်းဌာနကိုပြောဆိုထားပါဗျ။ဒေါက်တာခလန်ဆမ်ဆုံဟာ2022ခုနှစ်ဒီဇင်ဘာလ4ရက်နေ့ကထိုင်းနိုင်ငံကိုစေကူတမှုခံယူဖို့အတွားမန္တလေးအပီပီဆိုင်ရာလေစိတ်မှာစစ်ဖက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့ဆိုင်ရာဖကဖမ်းဆီးခဲ့ပြီးနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိဘုံမူတူအောင်စိုးစုတူကတရားလိုပြုလုပ်ပြီးအမှုတုံးမှုနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။မြဝတီမြို့မြောက်ဘက်ရွှေကုတ်ကူကာစီနိုတရုတ်မြို့တစ်စီမံကိန်းအနီးတော်လန်ရေးပူပေါင်းတပ်နဲ့စစ်ကောင်စီနေချာစောင့်တပ် BGF ပူပေါင်းတပ်တို့စစ်တိုက်တိုက်ပွဲဖြစ်ပွားနေပြီးဒေသခံ6000ကျော်လောက်ထိုင်းနိုင်ငံဘက်ကထွက်ပြေးသိမ်းရှောင်နေကြရပါတယ်။သိမ်းရှောင်လာတဲ့မြန်မာဖက်ချက်ကဒေသခံ BDU တွေကိုလောချင်ရဘာချန်တွေမှာနေရာချထားပေးပြီးထိုင်းစစ်တပ်ကလုံခြုံရေးယူထားပေးပါတယ်။လိုအပ်တဲ့အကူအညီတွေကိုထားရဖက်အဖွဲ့နဲ့အုတ်ချုပ်ရေးတာဝန်ရှိသူတွေကလှုံ့ဆော်ပေးနေတယ်လို့စစ်ပေးရှောင်းတွေကိုကူညီနေသူက KIC သတင်းဌာနကပြောပါတယ်။မြဝတီမြို့နယ်ရွှေကုတ်ကူမြို့တက်အနီးထီခေါ်ထော်ရွာကကရင်နယ်ခြားစောင့်တပ် BGF ကင်းစခန်းတစ်ခုကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNR ပူးပေါင်းတပ်ဖွဲ့တွေကဧပြီလ3ရက်နေ့မနက်ပိုင်းမှာစီးနင်းတိုက်ခိုက်ခဲ့ပြီးနောက်ဒီနေ့အချိန်ထိတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ရွှေကုတ်ကူမြို့ထီခေါ်ထော်ရွာက BGF နဲ့စစ်ကောင်စီတပ်တို့ထိုင်ထားတဲ့စခန်းတစ်ခုကို KNR ပူးပေါင်းတပ်တွေကဝန်ရောက်တိုက်ခိုက်ခဲ့ရာရွှေကုတ်ကူမြို့တည်စီမံကိန်းဒေသထဲရှိလောင်းကစားရုံတွေလူနေအိမ်တွေရှိတဲ့နေရာတွေမှာပါနှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲဒီနောက်တိုက်ပွဲတွေပြင်းထန်တဲ့အတွက်စစ်ကောင်စီတပ်ကလေကြောင်းကနေပစ်ကူပေးခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်း BGF တပ်ကအရာရှိအပါအဝင်ထိခိုက်သေးဆုံးမှုတွေနဲ့ KNR ပူပေါင်းတပ်တွေဘက်ကလည်းကြာဆုံးခဲ့တာတွေရှိတယ်လို့ရွှေကုတ်ကူဒေသခံတယောက်ကပြောပါတယ်။ကချင်ပြည်နယ်ရွှေကုတ်မြို့နယ်မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးတွေကြောင့်လူနေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့လေရင်နဲ့လည်းဘုံကျဲတာကြောင့်လူနေအိမ်တွေထပ်မံမီးလောင်ပျက်စီးခဲ့တယ်လို့ရွှေကုတ်ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ကဧပြီလ9ရက်နေ့မှာလေရင်ကနေဘုံကျဲတာကြောင့်ရွှေကူမြို့နယ်အတွင်းရှိစီတာရွာအပါအဝင်ရွာတုံးရွာကနေအိမ်တွေမီးလောင်ပြာကျပျက်စီးခဲ့တဲ့အပြင်စီတာတိုက်နယ်စည်းရုံလည်းမီးလောင်ပျက်စီးသွားခဲ့ပါတယ်။ရွှေကူမြို့နယ်မှာစစ်ကောင်စီဘက်ကနေလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာကြောင့်ရွာပေါင်း30ကျော်ကဒေသခံတွေဘေးလွရာကိုထွက်ပြေးသိမ်းရှောင်နေရပါတယ်။စကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့အကြားဧပြီလ3ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်တပ်ဘက်ကအထူးခိုက်အကြဆုံးတွေများခဲ့တာကြောင့်လေရင်ကနေပါဘုံကျဲခဲ့တာလို့ဒေသခံတွေကပြောပါရယ်။ခလာယ89ခလာယ30ကအင်အား60လောက်ပါဝင်တဲ့အဖွဲ့အပြင်ဘုံမော်အခြေဆိုင်ခမာယ136ကအင်အား80ပါပူပေါင်းအဖွဲ့နဲ့ KIA PDF ပူပေါင်းအဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးမဝင်းကြီးရွာစီမူကြီးရွာတို့ကိုလည်းမိရှို့ဖြစ်စီခဲ့တဲ့အပြင်စီတာရွာကိုလည်းမိရှို့ခဲ့တာဖြစ်တယ်လို့သိရပါဗျ။ဧပြီလ9ရက်နေ့ညနေ 3:00 ခွဲအချိန်မှာတော့ဂျက်ဖိုက်တာနှစီးနဲ့ရှစ်ကြိမ်ထက်မနည်းဘုံကျဲခဲ့ပြီးညနေ 9:00 ခွဲမှာမြစ်ကြီးနားဘက်ကနေလာတဲ့ဂျက်ဖိုက်တာနဲ့ထပ်မံဘုံကျဲသွားတယ်လို့ဒေသခံတွေကပြောပါဗျ။
မွန်လူငယ်ဆောင်ရဲ့အဖွဲ့ကဥဆောင်ပြီးမွန်လူငယ်ညီလာခံမှာချမှတ်ထားတဲ့မဟာဗျူဟာတွေကိုအတည်ပြုဖို့မော်လမြိုင်မွန်တမာရုံမှာနေရက်သားမွန်လူငယ်အစည်းအဝေးတစ်ရက်ကျင်းပခဲ့ပါတယ်။ပြီးခဲ့တဲ့ဒုတိယအကြိမ်မွန်လူငယ်ညီလာခံမှာလူငယ်မူဝါဒကဏ္ဍကြီး17ခုချမှတ်ခဲ့ပြီးအဲ့ဒီကဏ္ဍ17ခုကနေကဏ္ဍ5ခုကိုမဟာဗျူဟာရေးဆွဲခဲ့ပါတယ်။အဲ့ဒီမဟာဗျူဟာကိုအတည်ပြုဖို့အတွက်ပြီးခဲ့တဲ့မတ်လ25ရက်နေ့နဲ့26ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့တာလို့မူလငယ်ဆောင်ရက်ဥဆောင်ကော်မတီအတွင်ရင်မှုနိုင်စီကျွမ်းကဆိုပါတယ်။မဟာဗျူဟာရေးဆွဲခဲ့တဲ့ကဏ္ဍ5ခုကတော့လူငယ်နဲ့နိုင်ငံရေး၊လူငယ်နဲ့ငြိမ်းချမ်းရေးလုံခြုံရေး၊လူငယ်နဲ့မူရည်စည်းဝါး၊လူငယ်နဲ့စာပေယဉ်ကျေးမှု၊လူငယ်နဲ့ပညာရေးစတဲ့ကဏ္ဍတွေကိုရွေးထုတ်ခဲ့ပြီးမဟာဗျူဟာရေးဆွဲခဲ့တာဖြစ်ပါတယ်။လက်ရှိလုပ်ငန်းစဉ်တွေကိုဒီတနေ့အတွင်းဘလောက်အထိအကောင့်တွေပေါ်နိုင်မလဲအကောင့်တွေပေါ်တဲ့နေရာမှာလဲမြို့နယ်အဆင့်လူငယ်အဖွဲ့တွေလဲပါဝင်နိုင်ဖို့ပူးပေါင်းတွားမယ်လို့နိုင်စီကျွမ်းကဆိုပါတယ်အဲ့ဒီအပြင်မူလူငယ်ဆောင်ရွက်အဖွဲ့ကဥစားအကောင့်တွေပေါ်နိုင်ခြင်းမရှိတဲ့မူလူငယ်မူဝါဒဆိုင်ရာတွေကိုမူလူမှုအဖွဲ့စည်းတွေမူနိုင်ငံရဲ့အဖွဲ့စည်းတွေမူအမျိုးသားပညာရေးအဖွဲ့စည်းတွေနဲ့ပူးပေါင်းပြီးအကောင့်တွေပေါ်ရွားဖို့စီစဉ်ထားတယ်လို့နိုင်စီကျွမ်းကဆက်ပြောပါတယ်လူငယ်မူဝါဒရဲ့လက်တွေ့အကောင့်တွေဖော်ချင်းလုပ်ငန်းတွေကိုလာမယ့်မေလမှာစတင်အကောင့်တွေဖော်တော့မှာဖြစ်ပြီးမူဝါဒအချက်လက်တွေကိုတုံ့တက်ဖို့အတွက်လူငယ်မူဝါဒစစ်စစ်ရေးကော်မတီကိုလည်းဖွဲ့စည်းထားတယ်လို့သိရပါတယ်။ဒုတိယအကြိမ်မူလူငယ်ညီလာခံကိုပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလ29ရက်နေ့ကနေ29ရက်နေ့အထိမူပီတစ်ပါတီထိန်းချုပ်နယ်မြေတထုံခရိုင်မှာ3ရက်တာကျင်းပခဲ့ပါတယ်။မွန်ပီတစ်ပါတီမှာကျင်းပခဲ့တဲ့ညီလာခံမှာမွန်လူငယ်မူဝါဒတွေကိုအတည်ပြုတာမူဝါဒတွေဥဆောင်အကောင့်ထဲပေါ်နိုင်ဖို့မွန်လူငယ်ဆောင်ရဲ့ MYF ကော်မတီဝင်အတက်ရွေးချယ်မှုတွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ဒီတဲ့င်းကိုလွတ်လပ်တော်မွန်တဲ့င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ရိုးရဒလေအရာဆန်ရည်စပါပေါ်များဖို့တည်ငြိမ်အေးချမ်းဖို့ကျင်းပတဲ့ K2 ဘိုးခေါ်တကွန်တိုင်ပွဲကိုဒီမိုးဆိုမြို့နယ်အနောက်ဖက်ချမ်းမှာစပေးတန်းရှောင်နေရတဲ့ကြားကပြုလုပ်ခဲ့ကြပါဗျ။ကီနီဘီမှာနှစ်စင်နဲ့အမျှဖြစ်ပွားနေတဲ့တိုက်ပွဲကြောင့်အစင်လာမပြတ်ကျင်းပတဲ့ရိုးရောက်ပွဲတွေကိုအရင်ကလိုမျိုးမကျင်းပနိုင်ကြတော့ဘဲတန်းရှောင်နေတဲ့နေရာတွေကနေပြည်သူတွေစူးစမ်းကျင်းပခဲ့ကြပါဗျ။ပြီးခဲ့တဲ့ဧပြီလ9ရက်နေ့ကဒီမိုးဆိုမြို့နယ်အနောက်ဖက်ချမ်းတနေရာမှာကီနီလူမျိုးစုတွေရဲ့ရိုးရောက်ပွဲကြီးတစ်ခုဖြစ်တဲ့ K2 ဘိုးခေါ်တခွန်တိုင်ပွဲကိုကျင်းပခဲ့ကြပါဗျ။Nampaknya mulai wata mangkang pasi, elu ni bayar. Nampaknya cekak tu, sangi sebab pomnya cakap di pasi. Nampak tahun ni ni cakap tu, yoga bayar tinggi cakap pasi. Sudah di bayar. Nampak ni cekak tu, jauh di tempi, tempi ji, jauh tepi ni lom, Myanmar ni tengah ngang tepi ni lom, ini cang tinggi cakap pasi lo.အဲ့ဒီပြရလောက်ရတဲ့အကြောင်းရင်းဖြစ်ပါလိမ့်ခင်ဗျာတနေ့တစ်ကြိမ်အစလာမပြတ်ကျင်းပကြတဲ့ Kitro ဘုခေါ်တခွန်တိုင်ပွဲတော်ကိုနစ်စင်မက်စလာနဲ့အေဘီလာအတွင်းမှာကီနီမျိုးနွယ်စုတွေနေထိုင်ကြတဲ့နေရာအတတီမှာရိုးရာထိမ့်သိမ့်တဲ့အနေနဲ့ကျင်းပကြပါတယ် Kitro ဘုပွဲတော်ကိုကြက်ယူထိုးခြင်းတခွန်တိုင်တိုင်တော်ခုတ်ယူခြင်းတိုင်တော်ထူခြင်းနဲ့တိုင်ပေးပတ်လည်မှာရိုးရာအကားနဲ့ကပြပူဇော်ခြင်းတို့နဲ့ကျင်းပခဲ့ကြပြီးလူကြီးလူငယ်နဲ့ကလေးတွေပါဝင်ဆင်နွှဲခဲ့ကြပါတယ်။ဒီလိုပွဲကျန်လည်းကျင်းပနိုင်တဲ့အတွက်လည်းကျွန်တော်အင်တာမဝမ်းသာတယ်။ဒီရဒီဖက်ရိုးရာဒလိပေါ့နော်။ဒီလိုလူစစုံရင်ရင်နဲ့လာရောက်ဒီရိုးရာအကားကိုလာကပြတဲ့အတွက်လည်းကျွန်တော်အင်တာမပျော်တယ်။ဒီလိုနဲ့သူကားလည်းပျော်တယ်။ဒီလိုအချင်းနေအမျိုးမျိုးကြောက်တာမဲ့ဒီဖက်မှာဂျင်းပါနိုင်ရတဲ့ကြောက်လဲကုန်းယူရတော့ဒီမျိုးရတခုန်တိုင်းဘွဲဂျင်းပါနိုင်ဖို့အတွက်အားသာကျွန်တော်လည်းအင်တာမကုန်းယူပါမယ်ခိုးဝေကက်ယောကဖြစ်ပေါ်မှုနဲ့နိုင်ငံရေးအချင်းတွေကြောင့်ကိထူဘူခေါ်တခုန်တိုင်းရိုးရပွဲတော်ကိုစီကားတိုက်မြိုက်တဲ့ပွဲတော်ကြီးအဖြစ်မကျင်းပနိုင်ခဲ့တာ၄နှစ်ရှိသွားပြီဖြစ်ပါတယ်ဒီသတင်းကိုကနေယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်စလေနစ်တာတော်လိုင်းရေးကာလအတွင်းရခိုင်ပြည်သူတွေအတွက်ရခိုင်ပြည်နယ်မှာကိုပိုင်ပြတန်းခွင့်ကိုကျမကိုဖန်တီခွင့်ကိုဖော်ဆောင်နိုင်တဲ့လွတ်မြောက်နယ်မြေကိုအတိုင်းအတာတစ်ခုထိရရှိထားပြီလို့ရခိုင်တပ်တော် UAA AA ကပြောပါရယ်အမေရတင်ဆက်ပေးထားပါရယ်
let shima rakhain pi tu re ga ko bai pya than khwin ko jama ko phan di khwin ko lou saw nai de lu myaw ne mye su re aya ta ko atai da ta khu thi khan sa ni ja bi phit be me rakhain pi ne de ma lu myaw ne mye a phit ko myaw te de ne mye re le shi ni te de lo ulaaa ga so ba re ကျွန်တော်တို့ ဒီ ပို့ချုပ် ထွန်းမြနိုင် ပါဝင် ကျွန်တော်တို့ ဒီ ULAA ကို ဟို ဥဆောင် နေကြတဲ့ လူတွေ ဟာ 2009 ဧပြီလ 10 ရက်နေ့ မှာ ဒီ ရခိုင် တပ်တော် ကို စတင် ဖွဲ့စည်း ပြီးမှ ပဲ ကိုယ့်ရဲ့ မျိုးသား လွတ်မြောက် ရေး ဒန်းတူ ရေး မျိုးသား ဒန်းတူ ရေး အစရှိတဲ့ ဒီ ကိစ္စ တွေ ကို ဆောင်ရွက် ဖို့တဲ့ ကျွန်တော်တို့ က ဒီ အဖွဲ့အစည်း ကို ဖွဲ့စည်း ပြီးမှ အလုပ် လုပ်လာ ကြတာ အခု ဆို လို့ရှိရင် 14 နှစ် တာလ ကာလ ကို ရောက် ရှိလာ ခဲ့ ပါဘူး အဲ့ဒီ 14 နှစ် တာ ကာလ မှာ ဆို လို့ရှိရင် ရခိုင် ဒေသ ရဲ့ design တပိုင်း ဟာ ဆို လို့ရှိရင် အခု ချိန် မှာ ဆိုရင် လွတ်မြောက် နေပြီ အတိုင်း တာ တစ်ခု ठी ရောက် ရှိလာတယ် လို့ ပြော လို့ ရပါတယ် ပြီးခဲ့တဲ့ ဧပြီလ 2 ရက်နေ့ က CEO က ထုတ်လွှင့်ခဲ့တဲ့ ULAAA 26 ဦးစီးချုပ် ဒေါက်တာ ညိုထွန်းအောင် နဲ့ လွတ်မြောက် နေပြီ အကြ အမေးအဖြေမှာ ဒေါက်တာ ညိုထွန်းအောင် က ထည့်သွင်း ပြောကြားခဲ့တာ ဖြစ်ပါတယ် ဒါဆိုတော့ တစ်ဖက်မှာလည်း အဲ့ဒီ တချို့ မလွတ်မြောက် သေးတဲ့ နေမျိုး တချို့ လည်း ကျန်ပါသေးတယ် ကျွန်တော်တို့ အနေနဲ့ ကတော့ အဲ့ နေရာ တွေ ကို ဆက်လက် လွတ်မြောက် ဖို့ အတွက် ဒီ ရခိတ လမ်းစဉ် နဲ့ အတူတူ ဟို ဆက်လက် 조사 ဆောင်ရွက် နေတယ် လွတ်မြောက် နေမြေ အဖြစ် ကို မရောက် သေးတဲ့ နေရာ တွေ ကို လည်း လွတ်မြောက် နေမြေ ဖြစ် အောင် ULAAA က ချမှတ်ထားတဲ့ လမ်းစဉ် အတိုင်း ရရှိ အောင် ဆက်လက် လုပ်ဆောင် သွားမယ် လို့ ဒေါက်တာ ညိုထွန်းအောင် က ဆိုပါတယ် 14 နှစ် တာ တော်လှန်ရေး ကာလ အတွင်းမှာ ULAAA က ထိတ်ထုတ်ထားနိုင်တဲ့ နေမြေ တွေ ဒါမှ မဟုတ် လွတ်မြောက် နေမြေ အဖြစ် ကို ရောက်ရှိလာတဲ့ ဒေသ တွေ တဲ့ ပြည်မ အစိုးရ ရဲ့ အုပ်ချုပ်ရေး ရန်ရာ တွေ ကို ဖျက်သိမ်း ပြီး ကိုပိုင် ပြန်ထမ်းခွင့် ကိုကျမာ ကို ဖန်တီးခွင့် အပေါ် အခြေခံတဲ့ ကိုပိုင် အုပ်ချုပ်ခွင့် ရန်ရာ တွေ ကို ULAAA က အစားထိုးလာနိုင်ခဲ့တာ ဖြစ်ပါတယ် ဒါပြင် ပညာရေးမှာ လည်း ပြည်မ က ပြတ်ထမ်းထားတဲ့ သင်ယူယူနန်းတွေ နဲ့ မဟုတ် ပဲ ရခိုင် လူမျိုး တွေ နဲ့ သဟဇာတာ ဖြစ် တဲ့ ပညာရေး စနစ် မျိုး ကို အသက် သွင်းလာနိုင်တယ် လို့ ဆိုပါတယ် ကျမ်းမာရေး ကဏ္ဍ မှာ လည်း ULAAA ရဲ့ ကျမ်းမာရေး ဆိုင်ရာ မူဝါဒ တွေ အပေါ် အခြေခံ ပြီး လှုပ်ဆောင်လာနိုင်တဲ့ အတွက် ကျမ်းမာရေး ကဏ္ဍ မှာ လည်း တိုးတက်မှု ရှိလာတဲ့ အပြင် လူထု ကို လည်း ပို့ ပြီးတော့ အကျိုးပြုလာနိုင်တယ် လို့ ဒေါက်တာ ညိုထွန်းအောင် က ပြောပါတယ် ရခိုင်တပ်တော် ULAAA က 2009 ခုနှစ် ဧပြီလ 10 ရက်နေ့ မှာ ကချင် ပြည်နယ် မှာ ရှိတဲ့ ကချင် လွတ်လပ်ရေး အဖွဲ့ KIO KIA ဌာနချုပ် လိုင်စာ မှာ ရခိုင် လူငယ် 26 ယောက် နဲ့ စတင် ဖွဲ့စည်းခဲ့တဲ့ ရခိုင် လက်နက်ကင် တော်လှန်ရေး အဖွဲ့အစည်း ဖြစ်ပါတယ် ဒီလိုမျို ဖွဲ့စည်း ပြီးတဲ့ နောက် မှာ တော့ ရခိုင် ပြည်နယ် တဲကို 2014 ခုနှစ် မှာ ပြန်လည် ဝင်ရောက် လာခဲ့တာ ဖြစ်ပါတယ် အဲ့ဒီ နောက် အရင် အစိုးရ နဲ့ စစ်တပ်က ထိန်းချုပ် ထားခဲ့တဲ့ နေရာ တွေ ကို တိုက်ခိုက် သိမ်းပိုက် ပြီး ကိုပိုင် ပြတ်ထမ်းခွင့် ကိုကျမာ ကို ဖန်တီးခွင့် ကို အခြေခံတဲ့ ULAAA ရဲ့ အုပ်ချုပ်ရေး ရန်ရာ တွေ ကို အစားထိုးလာနိုင်တဲ့ အပြင် ရခိုင် ပြည်သူ တွေ အတွက် လွတ်မြောက် နယ်မြေ ကို အတိုင်းအတာ တစ်ခု အထိ ရယူထားနိုင်တဲ့ ရခိုင် လက်နက်ကင် တော်လှန်ရေး အဖွဲ့အစည်း တစ်ဖွဲ့ ဖြစ်ပါတယ် အစစ်စင်ကို ကြည့်ရှု အားပေးနေတဲ့ မိဘပြည်သူပေါင်း ရှင်လန် ချမ်းမြေ ကြပါစေရှင် နောက်တစ်ပတ်ဒီလိုချိန်မှာ စောင့်မျှော်ကြည့်ရှုကြဖို့ တိုက်တွန်းရင်း ဒီအပတ်စစ်စင်ကို ရန်နာခွင့်ပြုပါရှင်